ไม่ใหญ่ยังสิทางกลางมาเลยสิ่งนี้ในยังกลางเนี่ยด้วยลูกชิ้นเนี่ยเป๊ะใช่ไหมด้วยตัวอันนี้ด้วยทุเรียนเงี้ยดีประมาณเลยลีโอ้เจ้าได้ยินอะไรมาเพื่อเช้าดีเลยค่ะเจ้ามาอีรู้อ่ะยินเนี่ยเจ้าได้ยินนะสิ่งนี้ยังกลางไม่ไหวนะเดี๋ยวได้เนาะมาอีอ่ะมันน่าจีดเลยเจ้าได้ยินว่าจะมาอีรู้ลาวิสอ่ะมาอีอ่ะเจ้าได้ว่าจะมาอีอ่ะอันนั้นยังเจ้าอยู่เจ้าเลยแล้วมันที่แค่ที่แกเจ้ามาอีอ่ะยังตัวกลางเล
စဉ်းစားတယ်အော်လို့ဘူးနောက်ကြတော့လည်းတစ်ခါတွေ့ဘူးလေဒီအားလည်းတစ်ခါတွေ့ဘူးလေဆိုတော့တစ်ခါတော့ကြုံလာတော့မုန်တိုင်းကတော်တော်ဆိုးလာပဲလို့တော့မေးမိတယ်အဲကို့မလေးအဲ့မုန်တိုင်းကလာမယ်ဆိုရန်ကုန်လာမယ်မှတ်လို့ဒီစောင့်စောင့်စောင့်နေဆိုတာဒီကြောက်လို့ဘယ်မှတော့မသွားဘူးပြီးတော့လာလည်းမလာဘူးမအောင်ဘူးတော့ဒီလိုမျိုးငွေနေပြည့်စုံဆုံးရှုံးမှုတွေကငွေဝင်နေပြီးဟာမအောင်ရစီခဲ့ခါကျတော့မမရနာကေတုံးကလည်းတော်တော်လေးပြည့်စုံထားတာလေမတို့ကြုံရတဲ့ခါကျတော့ဘယ်မှာဟိုရန်ကုန်ဖြစ်မယ်ဆိုတော့လည်းကြောက်တာပေါ့နော်ဒါပေမဲ့ရန်ကုန်မလာဘဲနဲ့တခြားနေရာရောက်သွားတယ်ဆိုတော့ပို့ပြီးဆိုရင်တော့အဲ့တော့ဘာဖြစ်မတို့ဒီ online ကနေကြည့်ရတယ်ဒီလိုမျိုးပြည့်စုံဆုံးရှုံးတာတွေ့တဲ့ခါကျတော့ကိုဖြစ်တယ်လို့ပဲခံစားရပါတယ်အဲ့အတွက်ကြောင့်မို့ကိုနိုင်တဲ့ဘက်ကနေပြီးတော့မှဟိုဖွဲပြီးတော့လည်းလှူထားပါတယ်ဒီမှာစလုံးတော့ရှင်တော့မှဒီတို့အချက်900ပေါ့နော်တို့ချက်900ရဲ့နောက်ကလေးသုံးဆောင်ပစ္စည်းတွေပေါ့တို့ဆောင်းနေခေါင်းနေရှင်တယ်ကလေးအတွက်လို့အမဘာလို့ဆိုတော့အမတို့ကကြတော့ကလေးတွေအတွက်ဟိုအမြဲတမ်းလှုပ်ပေးဖြစ်တယ်ဆိုတဲ့ခါကျတော့ဒီမှာဆိုလို့ရှိရင်လည်းကလေးအများကြီးဒုက္ခရောက်มาပဲလीအဲ့အတွက်ကလေးသုံးဆောင်ပစ္စည်းအများကြီးထပ်ဝယ်ပြီးတော့ဒီမြန်မာနိုင်ငံရုပ်ရှင်စီးပွားရေးတစ်ဆင့်အတူတန်းပေးထားပါတယ်ရှင်အမတို့လည်းလို့ပေါ့ဝိုင်းဝန်းပြီးလောက်ကြတာပေါ့နော်တနေ့တော့ဝိုင်းလူကြတာပေါ့လူတွေကအများကြီးဒုက္ခရောက်ပုံများတာကိုချင်းစားတာအဲ့ကျတော့အမှုပညာရှင်တွေကျတော့ကိုယ့်ရဲ့ချွေးနဲ့စားနေပေါ့နော်ချွေးနဲ့စားနေတိုက်ပြီးတော့လှုပ်ပေးကြတာတော်ရေးပိုင်းနေလားလောက်နေတာရှင်မိုင်းရခိုင်နေတဲ့အတွက်ကိုပေါ့နော်အားပေးတခါနေပြောခဲ့တယ်။အော်ရခိုင်ပြည်သူဒီသားတွေစိတ်တော်ဆင်းရဲကြပါပဲလေမိုင်းရဲ့တငယ်ချင်းတွေမိုင်းရဲ့မိုင်းရဲ့ရဲရင်တွေမိုင်းရဲ့ fan တွေဆိုလေရခိုင်မအများကြီးရှိရဲ့မိုင်းရဲ့ game ကစားဖို့ကစားဖို့ကလေးတွေဆိုလေရခိုင်မအများကြီးရှိရဲ့လေဆိုတော့အဲ့ကလေးတွေကလည်းပျော်ပြပေါ့နော်သူတို့မိမလာလေးကြောက်သူတို့အဆင်ပြေတဲ့အတွက်စိတ်တော်မကောင်းဘူးပေါ့ဆိုတော့လူပဲဖြစ်ဖြစ်ဒါတွေကခဏပါသိပြီးရောက်ခါမှာပေါ့ကြက်ကြက်ခံပြီးတော့အားလုံးကလည်းဝိုင်းဝန်းကူညီနေတိတ်မကြခင်အချိန်မှာပဲအရင်လိုပြန်ဖြစ်သွားမယ်လို့မိုင်းရဲ့ယုံကြည်ပါแนวอ๋อแล้วก็ตุ้ยอ่ะจ้ะคือว่าโอเคมาตุ้ยจ๋าอยู่ดิล่ะโหคันนี้วินเนี่ยสุแล้วแม้เปียงเปียงดิเปียงตะเกงบาดเบลิตะลุงน้าจีหนีหลุดาไม่ติดอ่ะสิทธิ์ชิ้นอแงหนีอ่ะหลุบลောက်วุยๆหึหึๆแม้เชิงแม้ตุ้ยๆมายอ่ะจิตใจสิทธิ์ดิอ่ะแงนพอเลยหลุตุ้ยอ่ะจ๋าพี่โอเควินสุแล้วดาวินเนี่ยဟုတ်တယ်သူလုတ်တဲ့လုတ်လေးတဲ့အရန်လေးမွန်မြတ်လုံးနဲ့ကျိုးအရင်ရစ်ရင်လုတ်တဲ့ဟိုသူလုတ်တော့ကလည်းမာကြီးတို့တွေလည်းမာကြီးတို့နိုင်တဲ့ပဲကလေးတွေဝိုင်းဝန်းပြီးတော့ပတ်ပူပေးကြတာပေါ့နော်ပျော်စရာကောင်းပါတယ်အခုသူလုတ်တဲ့အခုဒီကလေးတွေကိစ္စနဲ့ပတ်သက်လို့မာကြီးတို့ကဘာမှသူ့မလုတ်ပေးနိုင်သေးဘူးနော်နောက်တစ်ခေါက်ပေါ့သူတို့အဲ့လိုလေးပြောရကြတာနိုင်တယ်ပီတိဖြစ်ပါတယ်မာကြီးရဲ့ဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်သူသားဆိုင်ဘလူလေးပြောချင်တယ်ဒါမခိုက်ဘူးအော်မခိုင်ငွေလုံးနေလို့ကတကယ်တမ်းဆိုရင်မာကြီးတို့လည်းလုံးဝမလုံနိုင်တဲ့လို့ तू ကအချိန်ရောလူရောစိတ်ရောအကုန်လုံးကို तू ကိုယ်စိတ်နှလုံးသုံးပါလုံး तू အားဆိုင်ပြီး तू လုံနေရတာအဲ့အတွက် तू လုံပေးနိုင်တာကိုလုံနိုင်တာကိုမာကြီးအမြဲတမ်းချီးကျူးရဲစိတ်ထဲမှာလည်းအမြဲတမ်းမုတိတာပွားရတယ်ကျေးဇူးတင်ပါတယ်မာကြီးမိုင်းဆိုနေပါပဲဖြစ်တာတငယ်တွေရောဘောနော်ကိုယ်စိတ်နဲ့အကုန်လုံးမိုင်းဆိုအမြဲတမ်းလက်တွဲဖရိုင်းနဲ့တွေ့ဖို့တဲ့ရောဘူးမတရားလေးရှိဘူးမိုင်းကရမ်းစိတ်ထားကောင်းပါလေစိတ်ရင်းနဲ့ရမ်းကောင်းတယ်တွေ့လို့ရှိရင်ဘယ်အချိန်မှတွေ့တွေ့သူကအမြဲတမ်းတွေ့တယ်အငယ်တွေပုံမှန်လေးလေဟိုကြောစားနေတာလည်းမခွဲခြားဘူးပြီးတဲ့အခါကျတော့မိုင်းတို့ညနေကြောတာတင်တာစိတ်ရင်းကအရန်ကောင်းတယ်နော်မိုင်းကဟုတ်တယ်တွေ့လိုက်တော့မိုင်းကမနာကြည့်တယ်ကြိုးရတာတင်တယ်တော့အရန်ကြောက်တာအရင်ကဆိုမိုင်းတို့လာပြီဆိုတော့အမတို့ကအရန်ကြောက်တာဆိုတော့မိုင်းကအတန်နေနေကြောက်ရကြောက်လို့ဒါပေမဲ့တကယ်တကယ်ကြောက်မိုင်းအရန်သဘောကောင်းတယ်တခုလေးမေးချင်တာကခုနကမမပြောသလိုမိုင်းကနေနေရောတင်းနေဆိုတော့အကုန်လုံးလောက်တယ်ကြောက်ကြတယ်ဆိုတော့အခုကနည်းနည်းရှော့သွားတယ်ဘယ်လိုလဲပါပါပါဝဲပါပါအရန်နေတာပါပါဖြစ်တယ်ရခိုင်ကိစ္စနဲ့ငါမျက်နှာကြိုးတင်တာနဲ့ဆိုင်းလို့အပူတော်ပူလာပြီစိတ်တွေမောရကျွေးရထွက်လာငါစိတ်ဘလူရှိရဆိုတော့ညို့အားလုံးသိပါရဲ့ငါပြသက်ကလာဖဖဖနဲ့ပြဒါပြောတယ်ဆိုတော့လေညို့ကောင်းစီခြင်းလို့တွေ့တုံးဆုံးမလိုက်တာဒါမျိုးပဲရှိရဲ့လေဘူးကလည်းမအော်ပါဘူးလှုပ်ရှင်ဘူးလို့မပြောတော့အများကြီးခဏခဏကြာတော့လေသူများမျက်စိစပုံဝေးစုနေလေကိုကချစ်တဲ့လူလည်းရှိတယ်မုန်းတဲ့လူတွေလည်းရှိတာပဲမုန်းတဲ့လူကျဆောက်မြင်နေကန့်နေမှာဆိုလို့ကိုလည်းကိုတမင်းကိုစားအေးအေးလူလူနေကြတာလေတက်ကကြီးပြီဆိုတော့ငါသူများစိတ်ငါဝမ်းနေတတ်တယ်အမျိုးအမျိုးနော်ဟုတ်ပါမှာခုနပြတ်သွားလို့စကားလေးပြန်ပြောရေးပါအောင်မာကြီးတို့ချိန်တဲ့ချိန်မှာဘူလေးတောင်းချောမာကြီးကြောင့်တီကောင်းစရာဖြစ်နေတယ်မဟုတ်သေးပါဘူးအဲ့လေလောက်ပြောရပါမာကြီးကကိုယ့်ထက်စီညာကြီးလည်းအများကြီးကြာတယ်လေးဆိုတဲ့အခါကျတော့ဒါရုပ်ရှင်ရရမယ်ပြင်ရမယ်မာကြီးတို့ရှေ့ကျရင်တော့လက်တုံခြေတုံတွေကပြည့်နေအိုက်တင်လည်းမလုပ်ရဘူးခန်းကြီးဝင်နေကြတော့မာကြီးတို့ကလေဟိုသူနဲ့လေဟိုရုပ်ရှင်လောကတွေရောက်မှတွေ့တယ်ဆိုရင်သူနဲ့သူ့စိတ်ကလေးကိုလည်းမာကြီးကတည့်ရတဲ့အတွက်လေစိတ်ထဲမှာ
ချန်တဲ့လူတွေနဲ့တော့မတူညီမတယောက်လိုဖြစ်တယ်။နော်သူခန်းစားချက်ကိုလည်းမကြီးရလေတိတလို့ပဲ။အဲ့ခါကျတော့သူ့ကိုလည်းမကြီးရတတ်တဲ့သမီးစင်ပြေလားဆိုတဲ့စကားကိုတခွန်းမမေ့မယ်။အဲ့စင်ပြေလားဆိုတဲ့မှာအเจ้าညာဘောင်းဆိုပါလေဆိုတော့သူသိရဲ့။ဆိုသူ့ကိုစိတ်ချမ်းသာတာမြင်စေချင်တယ်။သူခန်းစားခဲ့ရတဲ့လူမကြီးမြင်တော့မမြင်ဘူးကြားဘူးတဲ့။ဒါပေမဲ့လည်းအဲ့လိုမျိုးပေါ့နော်။အဲ့အလေးတွေကိုသူ့ကိုကြည့်ပြီးတော့အလိုလိုအော်တိုလောသူ့ပေါ်နားလဲပြီးတော့ချစ်တာပေါ့အဲ့ဒါပေါ့ဒါပေမဲ့ချစ်တယ်ဆိုတော့မကြီးမေးကြည့်ကြည့်ပါမကြီးတို့ကုနဲ့လည်းတစ်ခါမှလည်းမတွေ့ကြအောင်စကားလည်းပြောကားရတဲ့အချိန်တွေ့အဲ့သမီးညီမလေးမမကြီးဒါပြီးသွားရောအဲ့ပြီးပြန်ကြတာကြီးပဲဒါပေမဲ့လည်းဘယ်အချိန်တွေ့တွေ့မကြီးတို့ငင်းတွေ့တွေ့တယ်ဒါမကြီးကလေမကြီးဉာဏ်ပညာလောကတွေကမကြီးနဲ့ပတ်သက်တဲ့မိန်းသမီးတွေကိုမှမကြီးအိတ်စိတ်အမြဲထားပါတယ်အိတ်စိတ်အမြဲရှိတယ်ယုံမမပရိုက်တာလုံတော့လည်းမကြီးတို့ကလှမ်းလူသေးရဲ့လေအာဟိုးကြောင်ကြောင်ရတဲ့ဒီလိုက်ပြီးတော့လူပေးတာအဲ့လိုမျိုးသူလုတဲ့အလုပ်ကိုမကြီးတို့ကဥဆောင်ပြီးမလုံနိုင်ဘူးသူကဥဆောင်တာကိုမကြီးတို့ကနောက်ကနေလိုက်ပြီးကိုတနိုင်တယ်လို့တနိုင်နေပါကတည်းကဝမ်ဝပ်ပန်ပူပူကအချိန်မီပဲဒါဘီညီတိကိစ္စမဆိုပါဥဆောင်မှုနောက်မှာမကြီးရတာဥမဆောင်နိုင်ဘူးဥဆောင်မှုနောက်မှာအမြင်နဲ့နောက်လိုက်လူချင်တာတော့စိတ်ကအမြဲရှိတယ်တကယ်ပြောတာ